မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီနာဒီနေ့သတင်းတွေထဲမှာတော့တောင်ကြီးဟိုပုံလန်းကိုစစ်ကောင်စီကပိတ်ထားလိုက်ပြီးစစ်ဆေးမှုတွေတင်းကျပ်ထားပါတယ်။နှစ်ပေါင်း30ဝန်းကျင်ရှိတဲ့ကချင်ပြည်နယ်မန်စီမြို့နယ်စီခန်းကြီးရွာကစစ်ကောင်စီတပ်ရဲ့ဗျူဟာမြောက်အထိုင်တပ်စခန်းကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ဘူးသီးတောင်ကမွတ်စလင်လူငယ်တွေကိုစစ်ကောင်စီကဘာလို့ဖမ်းသွားတာလဲ။ကချင်ပြည်နယ်စီခန်းကြီးဗျူဟာကုန်းတိုက်ပွဲကြောင့်ပုံမော်ကိုထွက်ပြေးလာတဲ့သူတွေရဲ့အခြေအနေကဘလို့ရှိနေပါသလဲ။ဝိုင်းမော်မြို့နယ်ကစုရံရွာက10နှစ်ကျော်အကြာစစ်ဆောင်ပြီးနေရက်ကိုပြန်နေတဲ့စစ်ပေးဆောင်တွေနောက်တစ်ကြိမ်စစ်ဆောင်ရတော့မှလားဆိုတာနဲ့စစ်ကောင်စီရဲ့အာသုံးလုံးစီမံကိန်းကရိုးသားပါရဲ့လားဘလို့ရည်ရွယ်ချက်တွေရှိနိုင်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါတိုင်းနိုင်ငံနဲ့ဆက်တွယ်ထားတဲ့အာရှလမ်းမအမှတ်နှစ်လမ်းပိုင်းဖြစ်တဲ့ရှမ်းပြည်တောင်ပိုင်းတောင်ကြီးကျိုင်းတုံတက်ချီလေးလမ်းမပေါ်မိုင်းပုံဟိုပုံလမ်းပိုင်းကိုစစ်ကောင်စီတပ်ကလမ်းပိတ်ထားပြီးထမ်ဆန့်ကူနာမှာဒေသခံတွေကိုတနပ်ပြစ်ဖောက်ပြီးစစ်ဆေးနေပါတယ်။ဟိုပုံမြို့နယ်ထဲလှုပ်ရှားနေတဲ့စစ်ကောင်စီတပ်ဟာပုံမျိုးတပ်လူမျိုးရေးတပ်မတော် PNL နဲ့တိုက်ပွဲပြင်းထန်နေတဲ့အပြင်အဲ့ဒီဒေသဖက်လှုပ်ရှားနေတဲ့ရှမ်းပြည်တပ်မတော် SFPP SSA နဲ့လည်းစစ်ရေးတင်းမာနေပါတယ်။ဖေဖော်ဝါရီ23ရက်နေ့ဒီကနေ့နာနဲ့9နိုင်ချိန်လောက်ကစပြီးစစ်ကောင်စီတပ်ကတနပ်ပြစ်ဖောက်ပြီးလမ်းတွေပိတ်ဆို့ပြီးတော့ဒေသခံခရီးသွားကားတွေကိုစစ်ဆေးနေတာပါ။ဒီနေ့မနေ့ဆယ်နိုင်တုန်းကလည်းစစ်ကောင်စီတပ်ဟာထမ်ဆန့်ကူစီတီတော်ဂုံးကနေပုံအေဂျေးရွာထဲကိုလက်နဲ့ကြီးနဲ့ပြစ်ခတ်နေတာလို့ဒေရခန်တွေကရှမ်းတန်းတော်ဆင့်ကိုပြောပါတယ်နှစ်ပေါင်း30ဝန်းကျင်ရှိတဲ့ကချင်ပြည်နယ်မန်စီမြို့နယ်စီခန်းကြီးရွာကစစ်တပ်ရဲ့ဗျူဟာမြောက်အထိုင်တပ်စခန်းကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ရခိုင်တပ်တော် AA ကချင်ဒေသပြည်သူ့ကာကွယ်ရေးတပ် KPDF ပူးပေါင်းတပ်ဖွဲ့တွေကမနေ့ကမနက်10နာရီဝန်းကျင်လောက်မှာသိမ်းပိုက်လိုက်တာလို့ KIO KIA ရဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ပူကမီဒီယာတွေကိုပြောပါတယ်။စခန်းကိုအပြစ်သက်သိမ်းပိုက်လိုက်ပြီးဖြစ်ပေမဲ့စစ်ကောင်စီတပ်ကလည်းဂျက်လီရင်နဲ့ပြန်လည်တိုက်ခိုက်တာတွေရှိနေပါတိုက်ပွဲဆဖြစ်တဲ့ဖေဖော်ဝါရီလ16ရက်နေ့ကလေးကစစ်ကောင်စီတပ်ဟာစီခန်းကြီးရွာအနီးတစ်ဝိုက်လေကြောင်းပစ်ခတ်မှုတွေအကြိမ်ပေါင်း30ကျော်အထိလုပ်ခဲ့တာကြောင့်နှစ်ဖက်တပ်တွေအကြားထိခိုက်သေးဆုံးမှုတွေများခဲ့တယ်လို့ဆိုပါတယ်ရခိုင်ပြည်ပူရီတောင်မြို့နယ်ကမွတ်စလင်လူငယ်တရာကျော်ကိုစစ်မှုထမ်းဖို့စစ်ကောင်စီတပ်ကအဒင်းအဓမ္မဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကနေရင်ကြရာကိုပြောပါတယ်ဖမ်းဆီးခံရသူတွေဟာကြေးရွာ၄ရွာကရွာသားတွေဖြစ်ပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဖေဖော်ဝါရီလ19ရက်နေ့20ရက်နေ့တွေတုန်းကဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပြီးလက်ရှိမှာခြေမြန်တပ်ရင်အမှတ် 935 နဲ့353တက်ရင်တို့တွေမှာထိမ့်တိမ့်ထားတယ်လို့လည်းဒေသခံတွေကပြောပါတယ်အခုဝင်ရောက်ဖမ်းဆီးသွားတဲ့ဂျေးရွာတွေအပြင်တခြားမူစလင်ဂျေးရွာတွေကိုလည်းထပ်မံဝင်ရောက်ဖမ်းဆီးသွားမယ်လို့စစ်ကောင်စီတပ်ကချိန်ချောက်ထားလို့မူစလင်လူငယ်တွေနေရက်ကနေထွက်ပြေးတင်းရှောင်နေကြတယ်လို့လည်းဆိုပါတယ်ပဲခူးတိုင်းဒေသကြီးစွာမျိုးဘက်မှာ6တွေ့ရာသီအတွင်းတွာလာရီအတွက်အရာရီဆောက်လုပ်ထားတဲ့တံတားတစ်စင်းကိုစစ်ကောင်စီတပ်ကဖျက်ဆီးလိုက်ပါတယ်တံတားဖျက်ဆီးခံရတာကြောင့်လက်ရှိမှာတန်တောင်ကြီးမျိုးမြောက်ဘက်လိတ်တုံမြို့နယ်ခွဲထဲမှာရှိတဲ့ဒေသခံတွေသွာလာရေးအခက်ကြုံနေကြပါတယ်။ရေတာရှည်မြို့နယ်ဝဲတောင်းရွာတံတားမှာရှိတဲ့စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ကလည်းစားနပ်ရိက္ခာတည်ဆောင်ခွင့်ကိုကန့်သတ်လိုက်တာကြောင့်ဒေသအတွင်းကုန်စည်နှုန်းတွေကြီးမြင့်ပြီးခြွေတာစားတောက်နေရတယ်လို့ဒေသခံတွေက KIC ကိုပြောပါတယ်။အခုအဲ့ဒီဒေသမှာစံတအိတ်ကို7,000ကနေ7,300ခွဲအထိရောက်နေပြီလို့လည်းဒေသခံတွေကဆိုပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ူးဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်ပူတီတောင်မြို့နယ်ကမူဆလင်လူငယ်တရာကျော်ကိုစစ်ကောင်စီကအတင်းအဓမ္မပေါ်တာဆွဲဖမ်းဆီးသွားပါတယ်။ဒီကြောင့်ကိုတော့နရင်ဂျရာအင်မရခိုင်ကသတင်းပေးပို့ထားပါတယ်။ဖန်စီခံရသူတွေဟာဘူတိတော်မျိုးနေကြီးပါလေးကူကလူပေါင်း100ကျော်ဖြစ်ကြပြီးတော့ဖေဖော်ဝါရီလ19ရက်နေ့နဲ့20ရက်နေ့တွေမှာကြီးပါတွေကိုဝင်ရောက်ဖန်စီသွားတာဖြစ်ပါတယ်။အဲဒီမွတ်စလင်လူငယ်တွေကိုဘူတိတော်အခြေဆိုင်တပ်ရင်းတွေကစစ်ကောင်စီတပ်သားတွေကဖန်စီသွားတာဖြစ်ပြီးတပ်ရင်းနှစ်ခုကိုခေါ်ဆောင်သွားတယ်လို့အမည်မဖော်လိုသူမွတ်စလင်ကြီးပါလူကြီးတယောက်ရဲ့ပြောပြချက်ကိုပြန်လည်ဖတ်ကြားပေးထားပါတယ်။ရွာကိုဝင်လာပြီးအတင်းအဓမ္မဖမ်းသွားတာပါ။ဖမ်းသွားတာအများစုလူငယ်တွေပဲ။အခုဖမ်းသွားတဲ့လူတွေကို353 535ကိုခေါ်ယူသွားပါတယ်။ထပ်ပြီးတော့လည်းဖမ်းအောင်မယ်လို့ပြောသွားတယ်။တခြားမွတ်စလင်ကြီးရွာတွေကလည်းထပ်မံဖမ်းဆီးမယ်လို့စစ်ကောင်စီတပ်ကချင်းချောက်သွားတဲ့အတွက်ကြောင့်အလွန်တရာစိုးရိမ်နေကြရကထွက်ပြေးတင်းရှောင်နေကြရတယ်လို့လည်းမွတ်စလင်လူငယ်တယောက်ရဲ့ထပ်မံပြောပြချက်ကိုလည်းဖတ်ကြားပေးထားပါတယ်။စစ်ကောင်စီတပ်ရဲ့အကြောင်းကျွန်တော်တို့ကောင်းကောင်းသိတယ်။သူတို့စီဖမ်းခံရမယ်စားကျွန်တော်တို့ AAC မှာပဲလက်နက်ကင်မယ်။ဖေဖော်ဝါရီလ9ရက်နေ့ကမောင်တော်မြို့အခြေစိုက်တက်မမူတူရင်ထွန်းအပါအဝင်အရာရှိတွေကမွတ်စလင်ကြီးရွာတွေကိုအုပ်ချုပ်ရေးမော်ရင်နဲ့ဘာသာရေးဆရာတွေကိုအစည်းအဝေးခေါ်ယူခဲ့ပြီးတော့စစ်ကောင်စီတပ်နဲ့ပူးပေါင်းမယ်ဆိုလို့ရှိရင်လက်နက်တပ်ဆင်ပေးမယ်လို့လည်းပြောကြားခဲ့ပါတယ်။အဲ့ဒီလိုပြောကြားခဲ့တာကိုလက်မခံတဲ့အတွက်ကြောင့်အခုလိုမွတ်စလင်လူငယ်တွေကိုအတင်းအဓမ္မပေါ်တာဆွဲတာဖြစ်နိုင်တယ်လို့မွတ်စလင်တွေကသုံးသပ်ကြပါတယ်။ကချင်ပြည်နယ်မန်စီမြို့နယ်စီခန်းကြီးတိုက်ပွဲကြောင့်ဗမော်မျိုးဘက်ကိုထွက်ပြေးတိမ်းရှောင်လာတဲ့စစ်ပေးဆောင်ပြည်သူတွေအတွက်ကူညီထောက်ပံ့မှုတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါတယ်။စီခန်းကြီးစခန်းတိုင်တိုက်ပွဲကြောင့်စီခန်းကြီးကျေးရွာဒေသခံတွေအပါအဝင်အနေဝန်းကျင်ကျေးရွာကဒေသခံပြည်သူတွေပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့ကစပြီးထွက်ပြေးတိမ်းရှောင်ခဲ့ရတာဖြစ်ပါတယ်။လက်ရှိဘုံဘုံမျိုးတွင်တင်းဆောင်လာသူအယောက်900ဝန်းကျင်ရှိတာဖြစ်ပြီးအဲ့ဒီဆက်ဆောင်တွေအတွက်အခြေခံစားတောက်ကုန်အပါအဝင်အတုံးအဆောင်ပစ္စည်းတွေလိုအပ်နေတာဖြစ်တယ်လို့ဘုံဘုံမျိုးဒေသခံတယောက်ကခန်ဂျီကိုပြောပါတယ်။ဟိုလိုတချို့ကအနတ်တောင်ပေါ့ဝတ်တစ်ဆယ်ကိုထူးနဲ့ပြီးလာတာအနတ်ကအဆလိုတယ်။အကုန်လုံးလိုတယ်ကွာငါ့ဒီတရောင်းကအဆလိုတယ်လို့ချက်ချက်အိုးလည်းမပါဘူးအဝတ်အစားလည်းမပါဘူးအဝတ်စားလို့မယ်လို့ဒါအပြင်အခင်းဖြာတွေအလုံးလောက်မရှိဘဲတမန်တလင်းကျန်ခင်ပေါ်တွေမှာအခင်းပပလေးနဲ့အိတ်နေရတာကြောင့်နာမကျန်တဲ့တက်ကြီးရွေအိုတွေနဲ့ကျန်းမာရေးချိုးတဲတဲ့သူတွေအတွက်ကျန်းမာရေးထိခိုက်လာနိုင်တဲ့အပြင်ကျန်းမာရေးဆုံးရှုံးမှုတွေလည်းလိုအပ်နေတယ်လို့ဆိုပါရစေ။အဲ့ဒီထွက်ပြေးတင်းရှောင်လာတဲ့သူတွေဟာမန်စီမြို့နယ်အတွင်းရှိကြေးရွာရှိရွာသူရွာသားတွေဖြစ်ပါတယ်။လက်ရှိဆစ်ဆောင်တွေဟာဗမော်မြို့တိန်တော်ကြီးဖျားဖုံးကြီးကျောင်းဝန်းမှာ340ကျော်ဒုက္ခဝတီဖုံးကြီးကျောင်းမှာ140နီးပါးနဲ့မြို့ပေါ်ရက်ကတ်တွေကဆွေမျိုးအိမ်အတိမိတ်ဆွေတွေအိမ်နဲ့အိမ်ငါပြီးတော့ခိုလုံနေတဲ့သူတွေလည်းရှိတယ်လို့ဆိုပါရစေ။မြို့ပေါ်ရက်ကွက်ဖုံးကြီးကျောင်းနေရာတွေမှာအကူအညီတွေရရှိနေပေမဲ့လည်းရက်ကွက်အတီးတီးမှခိုလုံနေကြတဲ့သူတွေအနေနဲ့အကူအညီတွေမရောက်ရှိသေးဘူးလို့ဆိုပါရစေ။ဒါအပြင်တနေ့တနေ့ဆစ်ဆောင်ထွက်ပြေးလာတဲ့လူဦးရေပုံမှုများပြားလာတာကြောင့်နေရာထန့်ခင်းတွေအတွက်ဖုံးကြီးကျောင်းကပြန်လည်စီစဉ်ပေးတာမျိုးတွေကိုလည်းလှုပ်ဆောင်ပေးနေတယ်လို့သူကဆက်ပြောပါရစေ။လူတွေကစုပြုံနေတာမွန်းတက်နေတာမနေ့ကတိန်တော်ကြီးဆိုတာမြို့အလယ်ကဖုံးကြီးတိန်တော်ကြီးခရီးပေါ့ကွာတောင်ဝင်းထဲမှာရှိတဲ့လေးစားဆောင်အောက်ဆုံးထဲမှာပေးထားတဲ့လူတွေထပ်များလာမယ်ပြေးလာကြအောင်မယ်ဆိုရင်နောက်ထပ်တစ်ဆောင်ကိုကြိုင်းနေရွတ်ပေးမယ်လို့ဖုန်းကြီးကသူတို့တွေကိုကြိုင်းမှပြောထားတယ်တဲ့အဲ့လူတွေကလက်ရှိစီခန်းကြီးအပါအဝင်ကြီးရွာတော်တော်များများကတချို့နေအိမ်တွေပြည့်စည်သွားပြီဖြစ်တာကြောင့်ပြန်ဆရာနေအိမ်မရှိတော့တဲ့အတွက်နောက်ရက်တွေမှာလည်းဆက်ဆောင်တွေထပ်ရောက်လာနိုင်တယ်လို့ဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကချင်ပြည်နယ်ဝိုင်းမော်လိုင်ဇာလမ်းပေါ်မှာရှိတဲ့ကစုရံရွာကနေရက်ပြန်စစ်ပေးဆောင်ရွာသားတွေတဲကတက်ကြီးရွယ်အိုရီနဲ့ကလေးငယ်တွေကိုအောင်မြင်တဲ့ရွာကစစ်ပေးဆောင်စခန်းမှာပြောင်းရွှေ့ပေးဖို့စီစဉ်နေကြပြီလို့ဒေသခံတွေကပြောပါရယ်။ဘာကြောင့်အခုလိုမျိုးပြောင်းရွှေ့ဖို့လုပ်ရတာလဲဆိုတာကိုတော့မြစ်ချနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါရယ်။ရွာသွင်းမှရှိတဲ့စစ်ကောင်စီတပ်သားတွေနဲ့ခေတ္တဘွဲတွေတိုက်ပွဲမကြာခဏဆိုသလိုဖြစ်ပေါ်နေတဲ့အတွက်တိုက်ပွဲမပြင်းထန်ခင်ပြောင်းရွှေ့ဖို့စီစဉ်ကြတာဖြစ်တယ်လို့ဒေသခံသူကပြောပါရယ်။အန်တီဥရမနီကကိတင်လာနေကြတဲ့ဖတ်စကငုံကိုရငါကလေးတွေအသက်ကြီးဝဲဦးတွေကိုအဲ့ဒီဘက်ပြောင်းရွှေ့ချဖို့ရည်ရွယ်ထားတယ်။အဲ့ဒီကိုပြောင်းရွှေ့ဖို့သဘောတူတဲ့သူတွေပြောင်းဖို့ပြောထားတယ်။အတင်းအတမတော့မလုပ်ဘူး။ဒီအပတ်အတွင်းပြောင်းရွှေ့ဖို့ရည်ရွယ်ထားတယ်။
ပြောင်းရွှေ့ရေးကိုစမားစုံနဲ့အဖွဲ့ကနေဦးဆောင်ပြုလုပ်သွားမှာဖြစ်တယ်လို့လည်းဆိုပါရယ်အခုပြောင်းရွှေ့ဖို့လုပ်တဲ့အောင်မြင်တဲ့ဆက်ဆောင်စခန်းမှာလည်းရေလုံလောက်မှုမရှိတဲ့အတွက်အရင်ရောက်နေကြတဲ့ရွှေညောင်ပင်ဆက်ဆောင်တွေမှာတော့ခက်ခဲကြုံနေရတယ်လို့လည်းဒေတာခန့်တယောက်ကပြောပါရယ်ဒါပြင်တကြီးရွယ်ဦးရီထဲမှာခြေလက်မတန်ဆွမ်းသူတွေလည်းပါတဲ့အတွက်သွားနေတဲ့အချိန်လွတ်လွတ်လပ်လပ်မနေရဘဲခက်ခဲတွေကြုံမှာလို့ဆိုရင်းမိရလို့ဆိုပါရယ်ချီယိုအနီအခုရပိုင်းမှာတော့တိုက်ပွဲတွေနေတိုင်းဖြစ်ပေါ်မှုမရှိပေမဲ့စစ်ကောင်စီကနေစစ်ကြောင်းထိုးရရှိရင်တော့ထိတွေ့တိုက်ပွဲတွေဖြစ်တယ်လို့လည်းသိရပါဗျ။တိုက်ပွဲဖြစ်ပေါ်တိုင်းရွာတွေကိုလည်းနေကြီးတွေကြာတာတွေရှိရတဲ့အတွက်အစိုးရရရလို့လည်းဒေတာခန့်တွေကပြောပါဗျ။ဝိုင်းမော့လေဆာလိုင်းကိုပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လ3ရက်နေ့ကတည်းကစစ်ကောင်စီကစစ်ကြောင်းထိုးနေရဖြစ်ပြီးလက်ရှိအချိန်ထိကစူးရချီယိုအနီအစမာလန်ခွဲကိုမကြုံနိုင်တဲ့ဘဲတိုက်ပွဲတွေဖြစ်ပေါ်နေစေဖြစ်နေရပါကစူရံဒေတာခန့်တွေဟာကချင်လိုက်ရဲ့တမတော်ကအင်းနဲ့စစ်ကောင်စီတို့အကြား2017ခုနှစ်ကတကြောပြန်တိုက်ပွဲတွေဖြစ်ပွားတဲ့အချိန်စနစ်ကြော်ကြားနေရဆွန့်ခွာတပြေးသိမ်းရှောင်ခဲ့ရတာဖြစ်ပြီး2023ခုနှစ်မတ်လပိုင်းမှာနေရကိုပြန်လည်နေထိုင်ကြတာဖြစ်ပါတယ်။အဲဒီဂျေဝါဟာဝိုင်းမော်လေဆာလမ်းပေါ်မှာတည်ရှိရာဖြစ်ပြီးအဲဒီလမ်းတစ်လျှောက်မှာဝိုင်းမော်မျိုးအပြင်ဂျေဝါဆေးဝါးကျော်ရှိပါတယ်။ကဲအိုလေဆာဌာနချုပ်ကတော့နမ်ဆန်ယံဂျေဝါအနီးမှာတည်ရှိရာဖြစ်ပါတယ်။မုံပြင်းနယ်မှာကြောင်းမနေခဲ့ရတဲ့သူတွေနဲ့တက်ကြီးရွယ်အိုတွေကိုစာမတက်သူပပျောက်ရေးအတုံးလုံးစီမံချက်နဲ့စာပေတင်ကြားနိုင်ဖို့ဆိုပြီးတက်ကတူကြောင်းသူကြောင်းသားတွေကိုစီရင်ကောက်ယူနေတယ်လို့တန်လွင် Time ကစုံစမ်းသိရှိရပါတယ်။အသေးစိတ်ကိုတော့အေမီဆန်ကသတင်းပေးပို့ထားပါတယ်။စာမတက်သူပပျောက်ရေးအတုံးလုံးစီမံချက်တွေကိုလာမယ့်တက်ကတူကြောင်းပေးရဲ့အတွင်းလှုပ်ဆောင်ဖို့အတွက်စစ်ကောင်စီလက်အောက်ခံပညာရေးဝန်ကြီးကညွှန်ကြားလာတာကြောင့်အခုလိုစီရင်ကောက်ယူနေတာဖြစ်တယ်လို့သိရပါတယ်။တက္ကသိုလ်ကျောင်းသားကျောင်းသူတွေကိုစီရင်ကောက်ယူဖို့အတွက်ပြီးခဲ့တဲ့ဖေဖော်ဝါရီ19ရက်နေ့မှာစစ်ကောင်စီလက်အောက်ခံမော်လမြိုင်တက္ကသိုလ်ဗမာကချုပ်ကသက်ဆိုင်ရာမေဂျာတွေရှိဗမာကတွေနဲ့တွေ့ဆုံပြီးနောက်စီရင်ကောက်ယူခိုင်းနေတာပါလက်ရှိမှာလည်းတက္ကသိုလ်ကျောင်းသားကျောင်းသူတွေအာသုံးလုံးကိုစိတ်ဝင်စားစေဖို့ဆိုပြီးမေဂျာလိုက်အာသုံးလုံးနဲ့ပတ်သက်တဲ့ရုပ်ရှင်တွေပြသတာအာသုံးလုံးလိုက်ပါသူတွေအနေနဲ့နေထိုင်စားသောက်ရေးပြင်ငွေကြေးထောက်ပံ့ပေးမယ်ဆိုပြီးစီရင်တာတွေရှိနေပါတယ်CDN တက္ကသိုလ်ဆရာတူကတော့အသုံးလုံးသွားတဲ့ကလေးများစုဟာမြို့တွေလောက်သားအယောင်ပြလွတ်မှာဖြစ်တဲ့အတွက်အကျိုးမရှိနိုင်ဘူးလို့ပြောပါတယ်။ဖြစ်ကောင်းတော့ကတော့မှကလေးတွေကအပျော်ဆန်ပါတယ်။ကလေးတွေကပျော်ခြင်းလို့သွားကြတာများပါတယ်နော်။ဟိုရောက်တော့လည်းဟိုလှုပ်ပေးရတာအသင်္ခါတွေမသိချင်ပါဘူး။ဒါပေမဲ့ကိုယ်စီကိုလာပြီးတော့သင်ပေးပါတယ်တကူတကဆိုတော့ဟိုကလူတွေကအဲ့ခါနဲ့သဘောမျိုးပဲသင်နေကြတာ။အမှန်တိုင်းပြောမှဟေးဆိုသူတို့အကျိုးမရှိဘူး။အလုံးတော်ပူရှုပ်သေးတယ်။ကုန်လည်းကုန်သေးတယ်။ဒါပေမဲ့အခုလိုအချိန်ခါမျိုးမှာသွားတာကိုသွားဖို့လာဖို့ကကြတော့ဟုတ်အောင်ဆိုပါပြီနော်အသက်အန္တရာယ်ဒီမှာရှိနေတယ်။သွားလို့လာလို့အဆင်ပြေတဲ့မြို့တွေဟိုအယောင်ပြလွတ်မှာပေါ့ဆိုတော့ဟိုဘာအကျိုးရှိဖို့သွားတဲ့လူတို့လည်းအကျိုးရှိဖို့မှာရှိတဲ့လူတို့လည်းအကျိုးမရှိပဲ။ဒါအပြင်အရင်ကကျင်းလက်ဒေသတွေမှာအာသုံးလုံးတင် जा ပြီးတာရှိခဲ့ပြီးမဲ့ဒေသခံတွေအနေနဲ့စိတ်ဝင်စားမှုနည်းတယ်လို့တင်ယူတက်ပြမှုတွေမှာလည်းတိတိတသာအောင်မြင်မှုမရှိခဲ့တာကြောင့်လက်ရှိအချိန်မှာပိုဆိုးလာနိုင်တယ်လို့သူကစက်ပြောပါတယ်။ဒေသခံတွေကတော့အခုလိုအင်တာနက်ခကြီးမှာအသုံးလုံးပြန်တင်ခိုင်းဖို့လှုပ်ဆောင်တာဟာခေတ်နောက်ပြန်ဆွဲတာဖြစ်တယ်လို့စစ်ကောင်စီအနေနဲ့ဘက်ဘက်မှာရှုံးနေနေတာကြောင့်အသုံးလုံးကိုအယောင်ပြလှုပ်ဆောင်တာဖြစ်တယ်လို့ဝေဖန်ပါတယ်။ဒါပေမဲ့တခြားကြည့်မှာပေါ့အသုံးလုံးကိုပြန်တယ်ဆိုသူတို့ခေတ်နောက်ပြန်ဆွဲတာပေါ့နော်ခေတ်နောက်ပြန်ဆွဲပြီးကြာတော့တိုင်းပြည်ပေါ်မှာဟိုစိတ်သာမထားပဲတဲ့ပေါ့လေတကယ်ခေတ်ချေးသွားရမယ်နေရာကခေတ်နောက်ပြန်ဆွဲပြီးကြာတော့လုပ်တရားကဟိုအောင်မြင်တယ်လို့မထင်ပါဘူး။ဘယ်လိုပြောမလဲဟိုတိုင်းပြည်ပေါ်မှာဒီစေတနာမရှိတဲ့ပဲပေါ့နော်အဲဒီပေါ်စေတနာမရှိလို့တော့မှသူတို့လုပ်ချင်ရည်ဒီလိုပြတာတော့ဒီ ABB ရှိလို့တက်ဖြစ်အဲလိုမျိုးလုပ်နေရတာကအာသုံးဆုံးဆိုပြီးအရောက်ပြပေါ့လေဆက်ဖက်ကတည်းကဒါဆိုရှုံးလေးနေရဖြစ်တဲ့အတွက်ဒါအခုတစ်ခုလုပ်ပြပြီးတော့ပေါ်ရှိုးနေလက်ဟိုလုပ်တယ်ဆိုတော့မြင်ပါတယ်တစ်ဖက်မှာတော့စစ်ကောင်းဆောင်ကစီးရင်ွက်တွေမှလျှော့ချပြီးလူမှုစီးပွားဘဝတွေဝင်ပြိုးတက်တဲ့ရေးအတွက်ပြည်သူတွေစာတက်ဖို့လိုသလိုစီးရဲမွေးတည်မှုလျှော့ချနိုင်ဖို့အခြေခံအားဖြင့်ပညာရေးမြန်မာနေရလိုအပ်တယ်လို့ပြီးခဲ့တဲ့နှစ်ဩဂုတ်30ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီစီးပွဲမှာပြောဆိုခဲ့တာပါစစ်ကောင်စီကအသုံးလုံးတင် जा ဖို့လှုံ့ဆော်နေပေမဲ့အာဏာသိမ်းပြီးနောက်နိုင်ငံတော်မှာလူငယ်အနည်းဆုံး8သန်းကနေ10သန်းထက်မနည်းပညာသင်ယူခွင့်ဆုံးရှုံးပေးရတယ်လို့သုတေသနဖွဲ့ ISP မြန်မာရဲ့ထုတ်ပြန်ကြေညာသိရပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။